Mấy ngày thì chi tiết thì để được chứ. Có thể nhà là chỉ ăn tùy về tòa. Ăn chân chứ không được ăn. Cô máy giáo sư đi đã đó. À, kia đi à. Vậy sẽ làm gì để chú tu hết chú đi rồi giáo sư này làm sẽ phải đấy. Chú tu hết chú đi à, sau đó sẽ bảo thợ đi tại à branch mà này các chú thân này thay rồi. Hút thêm mà nữa đó. Kia đi à, vậy sẽ làm đấy. Thêm mà nữa đó, tiếp theo thân này thay vào đấy.ကဲရာလည်းစမှာဖြစ်နေတာလေတူတူရဲ့စူရီမှာဆိုလို့ရှိရင်စပင်းမိုင်းဆိုင်ရာအပြင်ကိုခြေသက်သက်အဖပြင်ဖို့ပါထပ်မှန်ပြီးတော့ဖြည့်ထားတဲ့အတွက်စပင်းလုံးနဲ့တခါလေခြေသက်သက်သက်လုံးမဲ့သူတွေအတွက်လည်းအရန်ကိုဆင်ပြေပါလေ။ Like ခြေသက်သက်သက်လုပ်တာဒီ Like တစ်ခါလို့ရှင်မိုင်းတို့လေးဒီနေနဲ့ပတ်သက်တဲ့ project တွေဘာတွေသုံးမယ်ဆိုတာနည်းနည်းလေးပြောပြပေးပါဦး။ပြန်ပါ။ဒီမှာတော့မိုင်းပူပြန်လုပ်ပြီးတဲ့လမ်းခွန်သုံးပြီးတဲ့တက်ကလေးသုံးပြီးပါတယ်မိုင်း။ဟုတ်ပြီ။ဒီတော့ဒီ step by step ပေါ့နော်။သူက procedure ဘယ်လိုရှိရလဲဆိုတာနည်းနည်းပြောပြပေးပါဦး။ Okay မိုင်းဒီမှာကျတော့လေ classic ရဲ့ lesson spa ရဲ့ဆိုတော့တစ်မျိုးရှိရပါတော့နော်မိုင်း။ classic မှာကျတော့သူတို့ cleansing ပါမယ်၊ scrub ပါမယ်၊ mask ပါမယ်ပေါ့နော်။ lesson spa ထဲမှာကျတော့မိုင်းဒီသူတို့ပူပြန်လေးကိုသုံးပြီးပါမယ်။လမ်းခွန်လေးကိုသုံးပြီးပါမယ်။နောက်ပြီးတက်ကလေး mask လေးကိုပေါ့နော်။ဒီမှာကျတော့ကောလိပ်ဂျင်ပြန်ပြီးတော့ဖြည့်ပြီးတဲ့အတွက်ကြောင့်မိုင်းတို့ခရီးလေးပါလေးသွားလို့ချက်လောက်နေလောက်နာလေးလေးအဲ့လိုအသားမညီတာလေးတွေအဲ့ဒီဟာတွေတော့ပေါ့နော်ကောလိပ်ဂျင်တက်ပြန်ဖြည့်ပြီးတဲ့သူတို့တက်ကိုမှန်းလေးကိုသုံးထားပေးပါမယ်။ mask ပေါ့နော်။ Okay အဲ့ဆိုလို့ရှိရင်မိုင်းတို့ဒီအမျိုးမျိုး procedure တိုင်း1 to 10အပြည့်အားလုံးလုပ်ဖို့ကြားပါမိုင်းမိုင်းတက်ကြရလို့ဒီပါမယ်ရှင်ဖြည့်ပြင်ပါလေလို့တူတူငယ်စတူဒီယိုကနေပြီးတော့ကျေးဇူးပါတယ်ရှင်